ဟုတ်ကဲ့ကျွန်တော်ဒီကိုဗစ်တွေပါပြီးသွားတယ်ဆိုလို့ရှိရင်ဇလန်တွဲလေးတစ်ခုကျွန်တော်စားရပါမယ်ပြောထားတာရှိပါတယ်ကိုခန့်စီစုနဲ့အဲ့လိုလေးရိုက်မှာပါဟုတ်ကိုခန့်ပြောထားတာရှိတယ်ကျွန်တော်ဟုတ်အဲ့လိုမျိုးပြန်ရိုက်ရမယ်ဆိုတော့အယံဝမ်းသာပါတယ်ပြီးလို့ရှိရင်ကျွန်တော်ကပြန်တင်ယူရမှာဟုတ်နော်ကျွန်တော်လှမ်းဝေးနေတဲ့အချိန်မှာအခုပြောင်းလဲသွားတဲ့ဟာလေးတွေရှိတယ်ပြောင်းလဲတော့ဇက်သဘောတွေရောရှိပဲဘလို့ရှိရင်ပြန်တဲ့တိုးတက်လာတဲ့အပိုင်းတွေလည်းရှိမယ်အဲ့ဒီအပိုင်းတွေကဆက်ကျွန်တော်လိုက်ပြီးတော့လေ့လာသင်ယူရမယ်သဘောပါဟုတ်အဇက်ကတော့ဘယ်လိုပြောမလဲဟို1980ကျော်လောက်ကဖြစ်တဲ့ဇက်လေးတော့ပြောပါတယ်ဒါပေမဲ့အတိအကျရေတော့မသိသေးဘူးဒါပေမဲ့အခန်းလေးတွေတော့များတယ်လုပ်ပိုင်းခွင့်လေးတွေရှိတယ်လုပ်ွက်လေးတွေပေးထားတယ်ဆိုတော့အခန်းလေးတွေများတယ်ဆိုတော့ကျွန်တော်အယံဝမ်းသာတယ်အဲ့အဲ့လိုပေါ့ဟုတ်ကဲ့အဲ့ဒါလည်းအကြောင်းဖန်လာလို့ပေါ့နော်ဆိုးတဲ့အတွေ့အကြုံတွေလည်းအများကြီးကြုံခဲ့ပြီးပါပြီဆိုးပြီးရင်တော့အကောင်းလာမယ်လို့လည်းညွှန်လင်းပါတယ်လာပါစီလို့လည်းဆုတောင်းနေပါတယ်ဟုတ်အဲ့ဒီအကြောင်းအနေနဲ့ပတ်သက်လို့တော့စိတ်ချပါကျွန်တော်လိမ်မာပါမှာယူတာကြိုးစားတဲ့ဉာဏ်ပညာရှင်တယောက်ရဲ့ဘဝကိုအကြာကြီးပိုင်ဆိုင်နိုင်အောင်ကျွန်တော်အများကြီးကစ်လုပ်ထားမှာပါဂရုစိုက်ပြီးတော့လည်းကျွန်တော်လုပ်မှာပါစိတ်ချပါဒီလမ်းကြောင်းပေါ်ကိုကျွန်တော်မလျှောက်တော့ပါဘူးအမှားနဲ့ကျွန်တော်လူဆိုတာတော့အမှားနဲ့တော့မကင်းကြဘူးပေါ့လေဒါပေမဲ့ဒီလူမျိုးအမှားမျိုးနောက်ထပ်တစ်ခါထပ်ပြီးတော့မဖြစ်ရအောင်ကျွန်တော်အမြဲတမ်းတတိနဲ့ရှင်ပြီးတော့ရှောက်လန်းတော့မှာပါ